အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဖတ်ပြပေးမှာတော့တခင်တန်းထွင်နောက်ဆုံးနေများဒုတိယရွယ်ကိုဖတ်ပြပေးမှာဖြစ်ပါတယ်ပြုစုသူများကတော့1ရဲဘော်မြတ်2ရဲဘော်ဘခတ်3ဘိုမင်းတင်4ရဲဘော်စောလ5ဘိုတင်ချိန်အခန်းစလေးပြည်ခိုင်အာဏာနေတိဆောက်ရေးအပိုက်တဲ့အာဏာနေတိဆောက်ရေးလမ်းညွန်ကျွန်တော်တို့ဟာပြည်သူဒေါ်လာရေးစစ်ကိုဆင်နွှဲပြီးကြည့်တဲ့တော့ရပိုင်းမှာလက်နဲ့ဒေါ်လာနဲ့ပြည်သူအာဏာကိုတိဆောက်ခဲ့ရဖြစ်တယ်။ဒီအာဏာကတော့ပြည်စည်းမဲ့လူရဲစားကခေါင်းဆောင်နဲ့ပြည်စည်းမဲ့လူရဲစားကခေါင်းဆောင်နဲ့ဆိုတာကွန်မြူနစ်ပါတီကခေါင်းဆောင်တာကိုပြောတာဖြစ်တယ်။စင်ရသားတဲ့သမားကိုအခြေခံတဲ့အလဲလက်တန်းစားလယ်သမားနဲ့မဟာမိတ်ဖွဲ့ထားတဲ့အာဏာဖြစ်တယ်။ဒီအာဏာဟာအနှစ်သာရအဖြစ်ပြည်စည်းမဲ့လူရဲစားအာဏာရှင်ဆင်နွှဲဖြစ်တယ်။ဒီဒေါ်လာနဲ့အာဏာတိဆောက်တဲ့အလို့ကိုကျွန်တော်တို့ဟာဒေါ်လာစစ်ကိုဆင်နွှဲရင်းပြည်သူဒေါ်လာရေးစစ်တစ်လျှောက်လုံးအနှစ်20ကာလပတ်လုံးလုပ်ခဲ့တယ်။ကျွန်တော်တို့အနေနဲ့လက်နက်ကင်ဒေါ်လာရေးလုံရင်မြေတလက်မှာပဲရရအဲ့ဒီမြေတလက်မှာမှာဒေါ်လာနဲ့ပြည်သူအာဏာကိုတိဆောက်တာဖြစ်တယ်။တီလဲတိဆောက်ရမှာဖြစ်တယ်။မြေတလက်မှာပဲရှိရှိဒေါ်လာနဲ့ပြည်သူအာဏာကိုတိဆောက်ရမှာဖြစ်တယ်။ကျွန်တော်တို့တိဆောက်နေတဲ့ပြည်သူအာဏာဟာတပြည်လုံးမှာတိဆောက်နေတဲ့တပြည်လုံးမှာတိဆောက်ရမယ်ပြည်သူအာဏာရဲ့အမတ်တွေလည်းဖြစ်တယ်။တပြည်လုံးအတွက်မီးရှို့တဆောင်လည်းဖြစ်တယ်။မီးရှို့တဆောင်ဆိုတာလမ်းပြနေတာဖြစ်တယ်။တပြည်လုံးဒီအတိုင်းလည်းလို့ဖို့လမ်းပြနေတာဖြစ်တယ်။နောက်ပြီးတော့တပြည်လုံးကိုတိုက်ခိုက်သိမ်းမဲ့ဖို့ခြေကုပ်စခန်းလည်းဖြစ်တယ်။ကျွန်တော်တို့ဟာအနည်း20လုံးလုံးဒီအတိုင်းလုပ်ခဲ့တယ်။ပြည်စည်းမဲ့လူရန်စားကောင်းဆောင်နဲ့စင်းရဲသားလယ်သမားကိုအခြေခံတဲ့အလဲလက်တန်းစားလယ်သမားနဲ့မဟာမိတ်ဖွဲ့ထားတဲ့အာဏာကိုကြီးလက်တော်ရပိုင်မှာတိဆောက်ခဲ့တယ်။ဒီအာဏာဟာလူရန်စားအနှစ်သာရအဖြစ်ပြည်စည်းမဲ့အာဏာရှင်စနစ်ဖြစ်တယ်။လယ်သမားလူရန်စားတိုက်ပွဲတွေကတော့တိစားခတိုက်ပွဲ၊စပားစီတိုက်ပွဲတသက်မဟုတ်တော့ဘူး။လက်နက်ကင်တိုက်ပွဲထိစင်ကူးပြောင်းလာတယ်။ကြီးလက်မှာအာဏာနေထူထောင်ရေးတိုက်ပွဲဖြစ်လာတယ်။ဖောက်ပြန်တဲ့လူရန်စားတွေကလည်းလက်နက်ကင်လာတယ်။လက်နက်ကိုလက်နက်နဲ့တုတ်ပြန်ရမှာပဲ။ကျေးလက်လူရန်စားတိုက်ပွဲဟာစီးပွားရေးဝါဒတိုက်ပွဲမဟုတ်ဘူးနိုင်ငံရေးတိုက်ပွဲဖြစ်တယ်စစ်နိုင်ရေးအာဏာသိမ်းရေးအတွက်ဖြစ်တယ်ပြည်သူစစ်တွေဖွဲ့စည်းရမယ်ဖောက်ပြန်တဲ့အာဏာတွေကိုဖျို့ချရမယ်55လမ်းစဉ်တုန်းကလိုဟိုဟာလေးတောင်းဒီဟာလေးတောင်းအမတော်ကြီးလေးတောင်းအဝိစားလေးတောင်းနေမှာဖြစ်တော့ဘူးစစ်နိုင်ရေးအာဏာသိမ်းရေးလမ်းစဉ်အရဆိုရင်ပြည်သူစစ်တွေဖွဲ့စည်းရေးဖောက်ပြန်တဲ့အာဏာဖျို့ချရေးအာဏာနေထူထောင်ရေးဖြစ်တယ်တခင်တန်းတို့ရဲ့အာဏာနေတည်ဆောက်ရေးညွှန်ကြားချက်မှာဤတို့မှာကျေးလက်အာဏာနေတည်ဆောက်ရေးနဲ့ပတ်သက်သောသခင်တန်းတို့၏ဩဝါဒနှင့်ညွှန်ကြားချက်တို့ပင်ဖြစ်လေသည်။ထို့ပြင်သခင်တန်းတို့သည်ဗမာပြည်ကွန်မြူနစ်ပါတီအာဏာနေတည်ဆောက်ရေးအစပြုချက်ကိုလည်းဤတို့ပင်ဖော်ထုတ်၍ညွှန်ပြပေသည်။1948ခုနှစ်မတ်လ28ရက်နေ့မှာပြည်စည်းမဲ့လူရန်စားဒေါ်လာရေးပါတီဖြစ်တဲ့ဗမာပြည်ကွန်မြူနစ်ပါတီဟာဗမာပြည်တိုင်းမှာပထမဦးဆုံးဖြစ်တဲ့ကိုပိုင်လည်းဖြစ်တဲ့ပြည်စည်းမဲ့လူရန်စားတပ်မတော်ကိုတည်ဆောက်ပြီးနေချက်ပရိသတ်ရဲ့ဘယူရိုကရက်အရင်းရှင်တို့ရဲ့အာဏာကိုဖျို့ချပြီးပြည်စည်းမဲ့လူရန်စားအာဏာရှင်စနစ်ရဲ့အုတ်မြစ်ကိုကြည့်လေတော့ရပိုင်းမှာစိုက်ထူလိုက်တယ်။48ခုနဲ့မလ28ရက်နေ့မှာဗမာပြည်ကွန်မြူနစ်ပါတီကထွက်လာတဲ့ပထမဦးဆုံးသနတ်တန်းဟာဗမာပြည်ရဲ့တမိုင်းအစ်တကိုယူဆောင်လာတာဖြစ်တယ်။ဤသို့ဖြင့်သခင်တန်းတို့သည်1948ခုနဲ့မလ28ရက်နေ့တွင်ဗမာပြည်ကွန်မြူနစ်ပါတီပထမဦးဆုံးသောသနတ်တန်းသည်ဗမာပြည်တွင်ကြည့်လေအာဏာနီကိုပထမဦးဆုံးတည်ထောင်လိုက်ခြင်းဖြစ်သည်ဟုပင်ညွှန်ပြလိုက်ပေသည်။တနည်းဆိုရသောဗမာပြည်တွင်ပြည်စည်းမဲ့လူရန်စား၏အာဏာရှင်စနစ်ကို1948ခုနဲ့မလ28ရက်နေ့တွင်အစပြုတီထောင်လိုက်ခြင်းဖြစ်သည်ဟုညွှန်ပြလိုက်ခြင်းဖြစ်လေသည်ထို့ကြောင့်ကျေးလက်အာဏာနှင့်တိဆောက်ရေးဆိုသည်မှာကျေးလက်တွင်ပြည်စည်းမဲ့လူရန်စားအာဏာရှင်တို့နှင့်တိဆောက်ရေးပင်ဖြစ်လေသည်ထို့နောက်အခင်တန်းတို့သည်1948ခုနှစ်မတ်လ28ရက်နေ့တွင်စတင်၍ဖြစ်ပွားသောလက်နက်ကင်တိုက်ပွဲနှင့်ပတ်သက်သည့်သဘောထားနှင့်အာဏာနှင့်တိဆောက်ရေးလမ်းညွှန်ကိုလည်းဤသို့ပင်အလေးအနက်ဖော်ထုတ်၍ညွှန်ကြားလေသည်ကျွန်တော်တို့ဘာတွေဟာရင်းကအာဏာမဲ့နေတဲ့အတွက်အာဏာသိမ်းရမယ်ဆိုတော့မပြောနိုင်ခဲ့ကြဘူးအခုတော့ကျွန်တော်တို့အားမနာကြတော့ဘူးဒါကြောင့်အာဏာကိုပြောလဲပြောရဲယူလဲယူရဲရအောင်လုပ်လဲလုပ်ရဲ1948ခုနှစ်မတ်လ28ရက်နေ့တော့ဗမာပြည်မှာပထမဦးဆုံးသက်နက်ဖောက်တဲ့ပါတီဟာဗမာပြည်ကွန်မြူနစ်ပါတီဖြစ်တယ်။ဒါကိုရဲရဲပြောရဲရမယ်။ဗမာပြည်မှာပြည်စည်းမဲ့လူရန်စားအာဏာရှင်စနစ်ကိုပထမဦးဆုံးတည်ဆောက်ခဲ့တာလဲဗမာပြည်ကွန်မြူနစ်ပါတီပဲဖြစ်တယ်။ဒါကိုမမြင်ရင်သစ္စာပေါက်ဖြစ်မှာပဲ။ဒါကိုတနည်းထပ်ပြီးပြောရရင်သက်နက်ပြောင်းရကအာဏာထွက်တယ်ဆိုတာပဲ။သက်နက်ဟာရာရာကိုဆုံးဖြတ်တာဖြစ်တယ်။တကယ်ကဗမာပြည်မှာလက်နက်ကင်ပြည်သူတော်လှန်ရေးကိုအစိုးကြီးကလေးကဆင်နွှဲတင်တယ်ဒါပေမဲ့ပါရီရင်းရတစ္ဆေပေါက်တွေဟာအချောင်လန်းကိုလိုက်ခဲ့ကြတယ်။1948ခုနှစ်မတ်လ28ရက်နေ့ရောက်မှာပဲဗမာပြည်ကွန်မြူနစ်ပါတီဟာဗမာပြည်မှာရန်သူကြီးတုံးဖြစ်တဲ့နေချက်ပရိသတ်စနစ်နဲ့ဘယူရိုကရက်သဏ္ဍာန်ရှင်လူရန်စားကိုအဆုံးသတ်မြေမြို့ဖြစ်ဖို့ပထမဦးဆုံးစာပြီးအချက်ပေးလိုက်ရတာဖြစ်တယ်။အဲ့ဒါကတော့အဲ့ဒီပထမဦးဆုံးသဏ္ဍာန်တန်နဲ့အတူဗမာပြည်မှာပြည်စည်းမဲ့လူရန်စားအာဏာရှင်စနစ်ကိုတိဆောက်လိုက်တာဖြစ်တယ်။ဒါဟာကျေးလက်အာဏာတွေကိုတိဆောက်လိုက်တာပဲဖြစ်တယ်။အခုကျွန်တော်တို့ဟာဒီပြည်သူဒေါ်လာရေးစစ်အတွက်မှာအောင်ပွဲတွေရဖို့အတွက်မော်စီတော့ရဲ့ပြည်သူစစ်တင်ကပြူဟာနဲ့လီဘရီယာတွေကိုလက်တွေ့ကြကြကျင့်သုံးနိုင်ခဲ့တယ်။ဒါကတော့ကြေးလက်ကိုအခြေခံရမယ်၊မြို့တွေကိုဝိုင်းရမယ်၊မြို့တွေကိုသိမ်းမယ်။နောက်ပြီးတော့
ကြီးလက်တွေမှာအာနာနီတွေကိုအကျယ်ပြန့်ခိုင်းမှတိချပြီးတပီလုံးအာနာသိရမယ်ဆိုတာပဲဗမာပြည်ကမနဲ့ပါရီယာကြီးလက်လူရန်စာလမ်းစဉ်ရတပီလုံးမှာအာနာနီတိချပြီးကိုအစီအစဉ်ရှိရှိကြီးရွယ်ချက်ရှိရှိစီမံကိန်းရှိရှိနဲ့တိချသွားရခရစ်ပြည်သူတော်လည်းရဲ့အရေးတကြီးနဲ့လက်ငင်းအကြဆုံးတောင်းဆိုချက်ဖြစ်တယ်တခင်တန်းတို့ရဲ့အာနာနီတိချပြီးညွှန်ကြားချက်မှာအပိုင်းနဲ့ကျေးလက်လူရန်စာလမ်းစဉ်ဗမာပြည်ကွန်မြူနတီပါတီ1950ခုနှစ်မှာစ၍မြေယာဒေါ်လာရေးလုပ်ငန်းစဉ်တရကိုရေးဆွဲချမှတ်ခဲ့သည်ရင်းမြေယာဒေါ်လာရေးလုပ်ငန်းစဉ်အချုပ်မှာဤသို့ဖြစ်သည်ဆင်းရဲအခြေခံအလက်မဟာမိတ်ဖွဲ့ချမ်းသာကြတာမြေရှင်ဦးတည်တိုက်ဟူ၍ဖြစ်သည်ဤမြေယာလုပ်ငန်းစဉ်ကိုပင်မြေယာလမ်းစဉ်ဟုခေါ်၏အထွေထွေလမ်းကြောင်းဟူ၍လည်းသုံးတော်၏မြေယာလမ်းညွန်ဟူ၍လည်းပြည့်ညွေထားလည်သည်1965ခုနှစ်နိုဝင်ဘာလ18ရက်နေ့တွင်ဗမာပြည်ကွန်မြူနတီပါတီဘိုဟိုဌာနချုပ်၌ပြည်ကင်းပြည်များဖြစ်သောရဲဘော်အောင်ကြီးတခင်ပုရဲဘော်မျိုးတင့်ရဲဘော်စိုးဝင်းတို့ကိုယ်တိုင်ဒါရဲဦးစီး၍မြေယာကီတာပေါင်းစုံအစည်းအဝေးဆိုသည်ကိုကျင်းပခဲ့၏။ယင်းအစည်းအဝေးတွင်1950ခုနှစ်၌ချမှတ်ရေးဆွဲခဲ့သောလက်ရှိမြေယာလမ်းစဉ်ကိုပြန်လည်၍စီစဉ်ကြ၏၊သုံးသပ်ကြ၏။အလေးအနက်ပင်ပြန်လည်စီစဉ်၍သုံးသပ်ကြသည်။ယင်းမြေယာကီတာပေါင်းစုံအစည်းအဝေးတွင်တခင်ပုနှင့်ရဲဘော်အောင်ကြီးတို့မှတိုက်ရိုက်ကောင်းဆောင်ရေးဆွေးနွေးကြသည်။တခင်ပုသည်ဗမာပြည်ကွန်မြူနတီပါတီမူလလူထုအဖွဲ့အစည်းဖြစ်သည့်ဗမာနိုင်ငံတောင်သူလယ်သမားသမဂ္ဂ၏အထွေထွေအတွင်းရေးမှုဖြစ်သည်ထို့ကြောင့်ပင်တခင်ဘူအားတရုတ်ပြည်မြေယာအတွေ့အကြုံများကိုစီးပူးလေ့လာရန်အတွက်တရုတ်ပြည်သို့1953ခုနှစ်တွင်တခင်တမ်းမြန်ကောင်းဆောင်သောအဖွဲ့နှင့်အတူဆေးလွတ်ခဲ့လေသည်တရုတ်ပြည်ကွန်မြူနတီပါတီသည်တခင်ဘူနှင့်အဖွဲ့အားတရုတ်ပြည်မြေယာအတွေ့အကြုံများကိုလက်ပူးလက်ချက်ပင်တင်ကြားပေး၏ထို့ပြင်ဗမာပြည်ကလိုင်းနိုင်ရမည်မြေယာလမ်းစဉ်တရက်ကိုလည်းညွှန်ပြ၍ချမှတ်ပေးလိုက်လေသည်ထို့ကြောင့်ပင်1964ခုနှစ်တွင်ရဲဘော်စိုးဝင်းကရဲဘော်ထီအောင်ဘုံမတ်လီနေဝါရကျောင်းစီယာဖွဲ့ဝင်ကောင်းဆောင်သောရဲဘော်ချင်းမောင်ပီကင်းပြန်နှင့်တရက်ခရိုင်ကော်မတီရဲဘော်မြင့်နိုင်တို့သည်တရက်ခရိုင်ဆင်ပါဝဲမြို့နယ်ငရံချောင်းရွာတွင်ငရံချောင်းလေးလာရေးဆိုသည်ကိုတရုတ်ပြည်မှညွှန်ကြားချက်များအတိုင်းပင်ဆက်သွယ်၍လှုပ်ဆောင်ခဲ့ကြသည်။ယင်းကိုငရံချောင်းလေးလာရေးတနည်းအားဖြင့်ဆင်းရဲအာဏာတည်တည်ဆောက်ရေးစမ်းသပ်ကွက်ဟုခေါ်ဆိုလေသည်။ထို့နောက်တွင်ငရံချောင်းလေးလာရေးစမ်းသပ်ကွက်အတွေ့အကြုံများကိုယူ၍တခင်ပုနှင့်ရဲဘော်တရောင်ခေါ်ရဲဘော်စိုးဝင်းတို့သည်ဗမာပြည်ကွန်မြူနတီပါတီမြေယာထွေထွေလမ်းကြောင်းကိုအတိတ်တပံမုံမှန်၏ဖန်တီးရေးဆွဲခဲ့ကြလေသည်ရင်းမြေယာလမ်းစဉ်လုပ်ငန်းဖြစ်သည့်မြေယာထွေထွေလမ်းကြောင်းကိုကျေးလက်လူရန်စာလမ်းစဉ်ဟူ၍ခေါ်ဝေရမည်သုံးဆွဲရမည်ဟုလည်းတတ်မှတ်လိုက်လေသည်ထို့နောက်မြေယာဒေါ်လာရေးလမ်းစဉ်နှင့်ကျေးလက်လူရန်စာလမ်းစဉ်အချုပ်ကိုလည်းဤသို့ပင်ပြင်ဆင်လိုက်လေသည်ဆင်းရဲလေသမားလွှာပြတ်သားစွာခြေခဲ့၍အလယ်လမ်းစာလေသမားလွှာနှင့်ခိုင်မြဲစွာမဟာမိတ်ဖွဲ့ကပရိသတ်နှင့်ပရိသတ်သပိုင်းဖြစ်သည့်မြေယာပိုင်ဆိုင်မှုနှင့်သွေးဆုပ်မှုစနစ်ကိုခြေလှမ်းရှိစွာနှင့်ကွဲခြားမှုပြုကြဖြင့်တုတ်တင်ချင်မုံပြပြီးလေရေယာထုတ်လို့ရေးကိုဖုံပြိုးတုတ်တဲ့စီရန်ဟူ၍ဖြစ်သည်ကြည်လက်လူရန်စာလမ်းစဉ်မှဆက်လက်ဤဗမာပြည်အတွက်မြေယာဒေါ်လာရေးလမ်းစဉ်နှင့်ပတ်သက်၍လည်းဤသို့ပင်ဆိုပြီးဆုံးဖြတ်လိုက်လေသည်မြေယာဒေါ်လာရေးလမ်းစဉ်မှာမြေယာဒေါ်လာရေးလုပ်ငန်းအတွက်တင်ဒင်္ဂပြည်ဝနှင့်ပတ်သက်သောပြဿနာဖြစ်ပေသည်မြေယာဒေါ်လာရေးလမ်းစဉ်တွင်လူရန်စာလမ်းစဉ်သာမကတိုက်ပွဲစဉ်လုပ်ငန်းတာဝန်နှင့်တကွတင်ဒင်္ဂပြည်ဝရွေချက်ပါအကျုံးဝင်သည်မြေယာဒေါ်လာရေးလမ်းစဉ်သည်ပြည်သူဒီမိုကရေစီဒေါ်လာရေးတစ်လျှောက်လုံးအတွက်ပြောင်းလဲမှုမပြုပေကြည်လက်လူရန်စာလမ်းညွန်မှရင်းမြေယာကီတာအစည်းအဝေးတွင်ဗမာနိုင်ငံတောင်သူလယ်သမားသမဂ္ဂဟူသည့်ဗမာပြည်ကွန်မြူနတီပါတီမူလလူထုအဖွဲ့အစည်းကိုလည်းဖျက်သိမ်းလိုက်သည်ထို့ကြောင့်ဗမာပြည်ကွန်မြူနတီပါတီတွင်ဗမာနိုင်ငံတောင်သူလယ်သမားသမဂ္ဂဆိုသည်မှာမရှိတော့ချေတစ်ချိန်တည်းတွင်ဆင်းရဲသားတောင်သူလယ်သမားသမဂ္ဂကိုတပီလုံး၌အမြန်ဆုံးနှင့်ချက်ချင်းဖွဲ့စည်းရန်ကိုလည်းဆုံးဖြတ်လိုက်၏ဖွဲ့စည်းရေးအကွက်အသေးစိတ်ညွှန်ကြားချက်ကိုပင်ထုတ်ပြန်လိုက်လေသည်ထို့ပြင်လူရန်စာခွဲခြားရေးမူနှင့်ပတ်သက်၍လည်းဤသို့ပင်သတ်မှတ်လိုက်လေသည်လူရန်စားနဲ့လူအလွာများခွဲခြားရဲ့လုံကတမျိုးတည်းသောမူမှာထုတ်လို့ရေးဆက်ဆံမှုအပေါ်မှာအခြေပြုသောတွေးဆမှုသာဖြစ်လျာထို့မူကိုသာအခြေခံလျက်ပတ်သုံးဘက်မှစတန်းထုတ်တရုပ်ခွဲကအင်္ဂါလက္ခဏာရဲ့များနဲ့အညီတက်မှတ်ရပြီမိယာနဲ့ထုတ်လို့ရေးကိရိယာများပိုင်ဆိုင်မှုချွတ်တဲ့မှုကင်းမဲ့မှုဆိုသည်တို့ကမှမိသည်များကိုပိုင်ဆိုင်သည်အရေးအတွက်ရမိများလောက်စီပိုင်ဆိုင်သည်အရေးချင်းအဖြစ်မိများကောင်းမွန်ဉာဏ်ဖြင့်သည်များပိုင်ဆိုင်ကြသည်ယင်းပိုင်ဆိုင်မှုရထိုသည်များကိုမိတို့မိဘုံအတုံးချမှုလုတ်ကင်စီသည်အာရန်စာသည်ထိုသည်များကိုရင်းကဲ့သို့ပိုင်ဆိုင်မှုနှင့်အတုံးချမှုများအရဖြစ်ပွားပေါ်ပေါက်တည်ရှိနေသည့်တွေးဆုပ်သူနှင့်တွေးဆုပ်ခံရသူတို့၏ဆက်ဆံမှုအမျိုးမျိုးမိတို့မိဘုံတွေးဆုပ်သည်မိတိနိဒာများအရမိမြတွေးဆုပ်သည်မိတို့မိဘုံဖြင့်မိတိနိဒာများအရမိမြတွေးဆုပ်ခံရသည်စသဖြင့်ပိုင်ဆိုင်မှုအတုံးချမှုဆက်ဆံမှုဟူသောဘက်သုံးဘက်မှလေ့လာစီသည်၍လူရန်စာနှင့်လူအလွာများကိုခွဲခြားသတ်မှတ်ရပေမည်ကြည်လက်လူရန်စာလမ်းစဉ်မှဤသို့သောကြည်လက်လူရန်စာခွဲခြားမှုအရကြည်လက်လူရန်စာများကိုအောက်ပါတိုင်းခွဲခြားထားပေသည်ပြတ်သားစွာအခြေခံရမည့်အလွာကဆင်းရဲသားတဲ့သမားလွာဖြစ်ပေသည်
ထိုလောင်ရင်းအထက်နှစ်ထပ်ပါဝင်ပေသည်လေယာလူသမားတစ်ပိုင်းလေသမားကလေးအထက်နှင့်လေယာလူသမားလေကူလီသူရင်းကားအထက်တို့ပင်ဖြစ်သည်ဆင်းရဲလေသမားလွာအဓိကအားဖြင့်လေယာလူသမားထက်သည်တောရွာဒေသများရှိလူရန်စားနှင့်လူအလွာအလုံးတွင်လူဦးရေအားဖြင့်အများဆုံးဖြစ်ပေသည်တောရွာဒေသများ၌သွေးဆုပ်ချေလေခြင်းအခံရဆုံးအပိနှင့်အငင်းစဲခံရဆုံးဆင်းရဲမွဲပြားကြမှုအဖြစ်ဆုံးနိုင်ငံရေးအရာရောစီးပွားရေးအရာပါအခွင့်အာဏာအမဲဆုံးလူအခွင့်အရေးဆုံးရှုံးဆုံးအောက်ဆုံးအဆင့်မှာတည်ရှိနေသည့်အလွာဖြစ်ပေသည်။နေချက်စနစ်စန့်ခြင်းမြေရှင်စနစ်ခြေမုံပြေစစ်တပ်လက်ဝဲကြီးရုပ်အစိုးရအရင်းရှင်စနစ်အုပ်စုမှုဖြိုချရေးများအတွက်အတော်လန်ဆုံးအထက်မြတ်ဆုံးအတက်ကြွဆုံးဖြစ်သည်ကိုဗမာတော်လှန်ရေးမီးတောင်မီလီယံများထဲတွင်တန်ခဲတင်များဖြင့်အစမ်းသက်ခံပြသခဲ့ကြပြီးဖြစ်ပေသည်။သူတို့သည်တော်ရဒေသများ၏ပစ္စည်းမဲ့တစ်ပိုင်းများဖြစ်ကြလေရာပစ္စည်းမဲ့လူရန်စားကပြတ်သားစွာမိခွေရမည်အားထားရမည်အခြေခံရမည်အလွာဖြစ်လျက်ဒေါ်လာရေးအတွက်မန္တန်ဖြစ်၎င်းကြိုးရိုးဖြစ်၎င်းအဓိကဖြစ်၎င်းဖြစ်ရပေမည်သူတို့သည်ပါတီတည်ဆောက်ရေးအတွက်ရောပြည်သူ့တပ်မတော်တည်ဆောက်ရေးအတွက်ပါမကုန်ခန့်နိုင်သောအင်အားများပေါက်ဖွားရာရေတောက်မြစ်ဖြစ်သည့်အားလျော်စွာသူတို့ကပြည်သားစွာအခြေခံရေးမှာဒေါ်လာရေးအောင်ပွဲခံမှုအတွက်အရေးကြီးသည့်အာမခံချက်ဖြစ်ပေသည်သူတို့ဟာဤပြည်သူ့ဒီမိုကရေစီဒေါ်လာရေးအစမှသာမကဆိုရှယ်လစ်ဒေါ်လာရေးမှာပါပြည်သားစွာမိခွေရအားထားရအခြေခံရပေမည်ကြည့်တဲ့လူရန်စားလမ်းစဉ်မှာကြည့်တဲ့လူရန်စားလမ်းစဉ်တွင်အလက်တန်းစားလေသမားအလွန်နှင့်ပတ်သက်၍လဲဤသို့ဖြင့်အထက်နှစ်ထပ်ခွဲခြားရေးသတ်မှတ်ထားသည်။ကာကြီးရိုးရိုးအလက်တန်းစားလေသမားလွာခါဝေးချောင်းလေအလက်တန်းစားလေသမားလွာတို့ဖြစ်သည်။ချောင်းလေအလက်တန်းစားလေသမားလွာနှင့်ပတ်သက်သောသဘောထားနှင့်လက်တွေ့ကျင်းသုံးရမည့်အညွန့်ကြွေးကြော်တံကိုလဲဤသို့ဖော်ထုတ်ထားလေသည်။စီဝါရေးမတိပါစီယုံရေးကျယ်ပြန့်ခေါင်းဆောင်မှုတင်းကျပ်မှု၏ဖြစ်သည်။ချမ်းသာသောလေသမားနှင့်ပတ်သက်သောသဘောထားနှင့်လက်တွေကျင်းသုံးရမည်အညွှန်းကြွေးကြော်တံကိုလည်းဤသို့ပင်ဖော်ထုတ်ထားလေသည်စီဝါရေးထိန်သိမ်းလုပ်ငန်းချုပ်ချယ်နိုင်ငံရေးအခွင့်အရေးမပေးဟု၍ဖြစ်သည်ကြည့်တဲ့လူရန်စားလမ်းစဉ်တွင်ချမ်းသာသောလေသမားနှင့်အလယ်လေတန်းစားလေသမားတို့ဟာခွဲခြားသည့်အတိုင်းအတာဆန်နှုန်းဆိုသည်ကိုလည်းသတ်မှတ်ယူထားလေသည်တောင်သူလေလို့ရအတံမွေးဝမ်းကြောင်းပြုသောအိမ်တော်တစ်ခုသည်နှစ်ဆယ်စုစုပေါင်းဝင်၍25ရာခိုင်နှုန်းထက်ပို၍သွေးဆုပ်ခြင်းပြုလျင်ချမ်းသာသောလေသမားဖြစ်သတ်မှတ်လေသည်သွေးဆုပ်မှုအတိုင်းအတာဆန်နှုန်းတွင်၏အတိတ်ပဲဖွင့်ဆိုချက်မှာဤသို့ဖြစ်လေသည်တထိုလိုရေးဈေးဟူသည်တွင်မတ်စွာနိုင်ငံ၏ဘောကဗီရာယနှစ်ပိုင်းပါဝင်သည်တစ်ပိုင်းမှာတည်ငြိမ်သောအရင်ဖြစ်ပြီးအခြားတစ်ပိုင်းကပြောင်းလဲသောအရင်ဖြစ်ပေသည်တည်ငြိမ်သောအရင်ကိုအရင်သိဟုမသုံးချက်မှာဒနရှင်များသုံးဆွဲနေသည့်အရင်သိဟုသည်ဖြင့်ခြားနာစီရန်ဖြစ်ပေသည်ပြောင်းလဲသောအရင်ကိုအရင်ရှင်ဟု၎င်းအရင်အရှင်ဟု၎င်းမသုံးသည်မှာဒနရှင်အရင်ရှင်စသည့်လူရန်စားဝဟရာများဖြင့်မရောထွေးစီရန်ဖြစ်ပေသည်ကာဒီတည်ငြိမ်သောအရင်ဟူသည်မှာတန်ဖိုးသိကိုမဖန်တီးသောအရင်များပါဝင်သည်ယင်းတို့မှာမျိုးတိနယ်များတန်ဖိုးတိဇခသူမဟုတ်အခွန်သူမဟုတ်တိဇခရောအခွန်ပါခိုင်ကျွန်းတော်နှင့်ဆယ်ရန်ရာစသည့်ဇွဲရများတနည်းအတွက်တန်ဖိုးသူမဟုတ်ငါခထွန်းထဲစသည့်အခြားထုတ်လို့ဤကရိယာတစားပလာရာဝိတုပစ္စည်းပြည့်စရာများတနည်းအတွက်တန်ဖိုးသူမဟုတ်ငါခတဲဆောက်သည့်ဇေတန်ဖိုးစသည့်များပါဝင်သည်ခါဝေးပြောင်းလဲသောအရင်ဟူသည်မှာတန်ဖိုးသိကိုခံရသည့်လူတို့၏လိုအပ်ခဖြစ်သောအရင်များပါဝင်သည်ထို့တွင်ပင်တိုင်းရာသီလိုက်နေစားပုတ်ပြက်စသည့်လှုပ်အားလူငါးများငါးရက်ခကျွေးမွေးသည့်စိတ်ကိုယ်တိုင်လိုအပ်ဆက်ထုတ်မှုအတွက်ကုန်ကျစရိတ်ဖြစ်ရတဲ့သောအခစသည့်လိုပါဝင်သည်နှစ်ဝင်ငွေပေါင်းဟူသည်မှာတရင်ထောင်လုံးကနှစ်ဆင့်ထုတ်လို့ပြီးနောက်ရရှိသည့်မြေယာလုံးကမှဝင်ငွေပေါင်းပင်ဖြစ်သည်ဤတွင်ထုတ်လို့ရေးစင်းနှင့်အမြတ်ပေါင်းနှစ်ရက်ပေါင်းပါဝင်သည်သုံးအမြတ်ပေါင်းဟူသည်မှာဝင်ငွေအပေါင်းထဲမှာထုတ်လို့ရေးစိနှုတ်ပြီးကြံရှိသောငွေဖြစ်သည်၄ကိုယ်တိုင်လိုအပ်အတွက်အမျက်ဟူသည်မှာတန်ဖိုးသစ်တစ်ခုလုံးကိုပြောင်းလဲသောအရင်းကဖန်တီးသောကြောင့်ကိုယ်တိုင်လိုအပ်အတွက်အမျက်မီးများပါသည်ကိုလည်းပြောင်းလဲသောအရင်းတွင်ကိုယ်တိုင်လိုအပ်မီးများပါသည်ဆိုသည့်အချိုးအစားဖြင့်တွဲရပေမည်။အမျက်ကိုပေါင်းသည်ကိုယ်တိုင်လိုကနေမြောက်ရရသည့်ရလက်ကိုပြောင်းလဲသောအရင်းဖြင့်စားလျင်ရသည့်အဖြစ်မှာကိုယ်တိုင်လိုအပ်အတွက်အမျက်ပင်ဖြစ်ပေသည်။ကိုယ်တိုင်လိုခဟူသည်မှာကိုယ်တိုင်လိုအပ်၏အချိုးအစားဖြင့်ညီများသောအငားလိုအားအတွက်ကုံရသည့်ဈေးစကားဖြင့်အတူဖြစ်ပေသည်ငားအငားလိုအားသိဆုံးမှုအမျက်ဟူသည်မှာအမျက်ပေါင်းထဲမှာကိုယ်တိုင်လိုအားအတွက်အမျက်ကိုနှုတ်၍ကျန်သောအမျက်ငွေဖြစ်ပေသည်ယင်းသည့်ပင်အစွန်းထွက်တန်ဖိုးဖြစ်ပေသည်၆သိဆုံးမှုအမျက်စုစုပေါင်းဟူသည်မှာအငားလိုအားခသိဆုံးမှုအမျက်တာမကတိဇာခအတူကြီးသာစသည်အခြားသိဆုံးမှုများမှာအမျက်များအလုံးပေါင်းဖြစ်ပေသည်ခொနဲ့စုစုပေါင်းဝင်ငွေဟူသည်မှာဝင်ငွေပေါင်းတာမကအခြားသိဆုံးမှုများမှာရောအခြားတွဲဘက်သို့မဟုတ်အထွေထွေစီးပွားရေးလုပ်ငန်းများမှပါဝင်သောဝင်ငွေစုစုပေါင်းဖြစ်သည်။၈အ
အတိုင်းတာစံတော်ဟူဒီမှာစုစုပေါင်းဝင်ငွေရင်းတွဲဆုံမှုအမြတ်စုစုပေါင်းရင်ရာခိုင်နှုန်းမြေမြပါတီကိုတွဲချက်ချင်းပင်ဖြစ်ပေသည်ကြည်လည်လူရန်စာလမ်းစဉ်မှာယခုလိုနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်သွားပေးကြဖို့မေတ္တာရက်ခံအပ်ပါတယ်